င်္ဂလာပါရှင်ကျမကတော့ချီချိုဆက်မှာ TVB ရုံးမြင့်တန်ချာရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါရှမ်းပြည်နယ်မြောက်ပိုင်းတီပေါ်မြို့မှာဒီကနေ့ဩဂုတ်လ29ရက်မနေ့အစောပိုင်းတနင်္ဂနွေကျော်မှာစစ်ကောင်စီတပ်ကလေကြောင်းကနေဗုံးကျဲတိုက်ခိုက်ခဲ့တဲ့အတွက်နေအိမ်တွေပြတ်စီပြီးအရသာ2ယောက်သေဆုံးသွားတယ်လို့ဒေသခံတွေစီကသိရပါတယ်စစ်ကောင်စီတပ်ဘက်က Y12 လေယာဉ်နဲ့ Jet Fighter တွေကိုအသုံးပြုကဘုံလေးလုံးထပ်မင်းကျဲချခဲ့တဲ့အတွက်ကိုအောင်နိုင်ဆိုသူနဲ့ဥဖိုလ်လူဆိုသူတို့တည်ဆောက်ခဲ့တာဖြစ်ပြီးတော့ရုပ်အလောင်းကိုတည်ဆောက်ကရင်ခွဲရုံကိုကူညီပို့ဆောင်ပေးခဲ့တယ်လို့တီပေါ်အခြေဆိုင် Pride အသင်းတစ်ခုကလူမှုကွေရက်မှာရေးသားထားပါတယ်တီပေါ်စေနာကဒုထဝရီလက်ဖက်ရည်ဆိုင်အပေါ်ထပ်မှာဗုံးထိမှန်လို့အောက်ချန်စီယိုတွေပြိုကျတာကားပေါ်ပြိနေပြီးလူအထိခိုက်မတိရသေးဘူးလို့ဒေသခံတယောက်ကပြောပါတယ်ဗုံးကျဲမှုကြောင့်တီပေါ်စေအနီကဒုထဝရီလက်ဖက်ရည်ဆိုင်စားလုံရေးဝင်အိမနေလဖះအကြောင်းအမှတ်3ကျောင်းတွေမှာဗုံးတွေထိမှန်ခဲ့ပြီးမြို့လယ်ရက်ရွာသစ်အောက်ကျင်းစားတဲ့ရက်ွက်တွေထဲကနေအိမ်တွေပေါ်ဗုံးစားတွေစင်ကြခဲ့တယ်လို့ဒေသခံတွေကပြောပါတယ်မနေ့တနင်္ဂနွေလောက်မှာကျဲသွားတဲ့လေရင်ဘုံဟာအိမနွေလာဖះကြောင်းဝင်တဲ့ကိုလည်းကြားရောက်ခဲ့ပြီးအိမ်တလုံးထိသွားပေမဲ့လူတွေတော့အသက်ပေးကင်းတယ်လို့နောက်ထပ်ဒေသခံအမျိုးသားတယောက်ကလည်းပြောပါတယ်ရှင်တနင်္သာရီမြို့နယ်ဘန်လောကျေးရွာအုပ်စုမှာဩဂုတ်လ26ရက်မနေ့10နာရီဝန်းကျင်လောက်ကကျေးရွာတွေထဲကိုစစ်ကောင်စီတပ်ကသာလုံအင်အားနဲ့စစ်ကြောင်းထိုးလာတဲ့အတွက်ဒေသခံပြည်သူတွေရွာလုံးကျွတ်နေရစွန့်ခွာထွက်ပြေးနေကြရတယ်လို့မြေပြင်ရဲဘော်တွေနဲ့ကျေးရွာနေပြည်သူတွေစီကသိရပါတယ်ဘန်လောကျေးရွာအုပ်စု6မိုင်ကျေးရွာကိုစစ်ကောင်စီတပ်ကစစ်ကြောင်း3ကြောင်းခွဲပြီးထိုးဖောက်ဝင်ရောက်လာတဲ့အတွက်လက်ရှိမှာတော်လရေးတပ်ဖွဲ့တွေနဲ့နှစ်ဖက်စစ်ရေးတင်းမာနေကြတယ်လို့ကျေးရွာဒေသခံတွေကပြောပါတယ်စစ်ကြောင်းဝင်လာတဲ့နေ့ကလေးက6မိုင်ရွာမှာနေထိုင်တဲ့ဒေသခံပြည်သူတွေဟာတပ်ပွဲပြင်းထန်လာနိုင်တဲ့အတွက်တနိုင်သမျှဘေးလွရာနေရာတွေကိုပြောင်းရွှေ့ကုန်ကြပြီလို့ဆိုပါတယ်စစ်ကောင်စီတပ်စစ်ကြောင်းကရွာလေကအင်တွေမှာတက်ဆွဲနေတဲ့အတွက်ရွာအောက်ပိုင်းမှာရှိတဲ့လူတွေတော့အကုန်ပြောင်းရွှေ့သွားကြပြီးတိုက်ပွဲအရှိန်ပြင်းလာနိုင်တယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါတယ်6မိုင်ရွာမှာအင်ချေပေါင်း200နီးပါးရှိပြီးတနင်္သာရီမြို့နယ်မှာအခုလအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းကနေမကြာခဏဘုံကျဲတာခံနေရတဲ့ကျေးရွာတွေထဲမှာပါတယ်လို့သိရပါတယ်စစ်ကောင်စီတပ်စစ်ကြောင်းက6မိုင်ရွာထဲမဝင်လာခင်ဩဂုတ်လ25ရက်ညနေပိုင်းမှာခမရ961တပ်ရင်းကနေလက်နက်ကြီးတွေနဲ့6မိုင်ကျေးရွာဘက်ကိုပြစ်ခတ်တိုက်ခိုက်ခဲ့ပြီးရွာသားတွေအထိခိုက်တော့မရှိခဲ့ဘူးလို့သိရပါတယ်ရှင်ရန်ကုန်လေစိတ်မှာပြပထွက်ခွာမဲ့သူတွေကိုအထောက်အထားစုံလင်ရင်အောင်ပြန်လွှတ်တာတွေရှိတာကြောင့်ပြပထွက်ချင်တဲ့လူငယ်တွေငွေကြေးနဲ့အလုပ်အကိုင်းဆုံးရှုံးမှုတွေရှိနေပါတယ်ဇွဲသစ်သတင်းပေးပို့ထားပါတယ်ရှင်PV အလဲပတ် passport ကန်ဆောင်ပြီးပြပကိုအလောက်ကန် visa နဲ့ထွက်မဲ့သူတွေကိုထွက်ခွာခွင့်မပြုဘဲလေဆိပ်အပါဝင်နယ်စပ်ဂိတ်အားလုံးကနေတင်းတင်းကြပ်ကြပ်စီစစ်တားမြစ်သွားမယ်လို့စစ်ကောင်စီကဩဂုတ်လအတွင်းကကြေညာခဲ့ပါတယ်။လက်ရှိချိန်မှာရန်ကုန်ပြည်ပဆိုင်ရာလေဆိပ်မှာစစ်ကောင်စီလက်အောက်ခံလေဆိပ်ရဲနဲ့လာဝကအရာရှိတွေကပြပထွက်မဲ့သူတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးမြန်းမြန်းပြီးပြပထွက်ခွင့်မပြုဘဲပြန်လွတ်တာတွေရှိနေပါတယ်။အထူးသဖြင့် PV အလဲပတ် passport နဲ့ထိုင်းအပါအဝင်စင်ကာပူမလေးရှား UAE နိုင်ငံတွေကိုအလဲပတ်သွားမဲ့သူတွေကိုအလုသွားလုပ်မယ်လို့တန်တရားရှိပါကပြပထွက်ခွာခွင့်မပြုဘဲပြန်လွတ်တယ်လို့ကာယကံရှင်တွေကပြောပါတယ်ပြပအလဲတကူထွက်လို့မရတဲ့အတွက်အများကြီးကတော့ဒီကိစ္စနဲ့နာတာပေါ့အလုံးနဲ့သွားမဲ့လူတွေအတွက်ဆိုလို့ရှိရင်လည်းလမ်းသားရဲ့အစီအစဉ်တွေအကုန်လုံးမှကိုကအချိန်လေးနှစ်တည်းအများကြီးပေးပြီးတော့အားကုန်ကြိုးပမ်းလုပ်ခဲ့ရတဲ့ဟာမှမထွက်ရတော့ဘူးပိတ်ချလိုက်ပြီဆိုတဲ့အခါမျိုးရည်ဆိုလို့ရှိရင်ကတော့လူတွေကြိုးပမ်းထားတဲ့ရုပ်ပိုင်းဆိုင်ရာတွေစိတ်ပိုင်းဆိုင်ရာတွေအကုန်လုံးရိုက်ချခံလိုက်ရတယ်လို့ဖြစ်တဲ့အတွက်အများကြီးနဲ့နာတာပေါ့နော်ပြီးသွားလို့ရှိရင်ဒီနိုင်ငံကြားထွက်တဲ့ကိစ္စဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးနော်ဘတ်ဂျက်တွေပတ်သက်နေချိန်တွေအများကြီးအကုန်ခံပြီးတော့မှအဲလေဆိပ်ရောက်တော့မှမသွားဘူးဒီဟိုင်းနဲ့ဒီဟိုင်းနဲ့ဒီရူတွေဒီရူတွေနဲ့မညီတဲ့အတွက်ပြပထောက်ခွင့်မပေးဘူးဆိုတဲ့အတွက်ဒီကိုစူးစမ်းထားတဲ့များအကုန်လုံးတဲတဲ့ရည်သွန်းဖြစ်တာမျိုးတွေလည်းအများကြီးတွေ့ရတဲ့အတွက်အများကြီးတပီလူလူပေါ့ဆိုင်နေနေလို့လည်းမြင်ပါတယ်စစ်ကောင်စီကပြပထွက်ခွာမဲ့သူတွေကိုအကြောင်းရလိုက် PV passport for visit အလဲပတ် PJ passport for job အလုပ်ကိုင်း PE passport for education ပညာရေး PB passport for business စီးပွားရေး PR passport for religious ဘာသာရေး PD passport for dependent မိခိုနဲ့ PS passport for seaman တမတာ passport ဆိုပြီးအမျိုးအစားတွေခွဲခြားထားတာပါ
PV passport နဲ့ပြပထွက်မယ်ဆိုရင်လေရင်အသွားပြန်လက်မဲ့ hotel booking ခီးစဉ်အသေးစိတ်နဲ့ show money စတဲ့အထောက်အထားတွေပြသရတာဖြစ်ပါတယ်အဲ့ဒီလိုအထောက်အထားတွေအပြင်လာဝကအရာရှိတွေမေးတဲ့မေးခွန်းတွေကိုကြိုးចောင်းစီလျောအောင်မဖြေဆိုနိုင်ဘူးဆိုရင်လည်းပြန်လွတ်တာတွေရှိတယ်လို့ကိုယ်တိုင်ကြုံရသူတွေကပြောပါတယ်ကျွန်တော်တို့ဆိုလို့ရှိရင်အဲ့လိုမျိုးဒီတန်ယုံမှာဟိုကျွန်တော်တိုရစ်ဗီဇာနဲ့လာခဲ့တယ်အဲ့ဒီအဖြစ်ကအဆင်ပြေတယ်ဒါပေမဲ့ immigration ဖြတ်တဲ့အချိန်မှာအဲ့လိုမျိုးအများကြီးကျွန်တော်တို့သိကြဆစ်လာဆီလာမေးလာမြန်လာတယ်အများကြီးလှုပ်ပြီးတော့မှသူတို့မေးသမျှကိုယ်ကကောင်းမှုမပြန်ပြောနိုင်လို့ဆိုတာကျွန်တော်ရောက်လာကြတယ်အဲ့လိုမျိုးကျွန်တော်အရှိမပဲအဲ့လိုမျိုးဖြေပြီးတော့သူတို့မေးသမျှကောင်းကောင်းမှုမဖြေနိုင်တဲ့အတွက်ကြောင့်အကျိုးကြောင့်မရှိရောပဲနဲ့ပြန်ပြီးတော့အပို့ခံလူတွေထွက်မလာတဲ့လူတွေအများကြီးကျွန်တော်ကြုံခဲ့ရတယ်ခင်ဗျာကျွန်တော်ထွက်လာတဲ့အချိန်မှာပဲဟုတ်စစ်ကောင်စီကလက်ရှိပြည်တွင်းမှာစစ်မှုရန်ဥပဒေမှာအသက်ကျုံးဝင်နေတဲ့လူငယ်လူရွယ်တွေကိုရက်ွက်ကျွရတွေအလိုက်အုပ်ချုပ်မှုတွေကတဆင့်စည်ရင်ကောက်ခံနေပြီးပြပရောက်နေတဲ့လူငယ်လူရွယ်အချက်လက်စင်းတွေကိုလည်းမိသားစုဝင်တွေစီတောင်းခံနေလို့ကာယကံရှင်တွေကပြောပါဗျာ2024ဖေဖော်ဝါရီဆဲမှာစစ်ကောင်စံကပြည်သူစစ်မှုရန်ဥပဒေပြန်အတည်ပြုပြဋ္ဌာန်းခဲ့ပြီး6လကြာပြီးတဲ့နောက်အခုလနောက်ဆုံးပတ်ထိစစ်မှုရန်အပတ်စဉ်ခေါ်ယူတာတွေအပတ်စဉ်၄ထိရောက်ရှိနေပြီဖြစ်ပါတယ်ကျွန်တော်ဇွဲသစ်ပါတပ်ပွဲတွေပြီးကစားလာရှုမျိုးမှာအစားအစာလိုအပ်သူတွေအခမဲ့ယူငင်စားသောက်နိုင်ဖို့လူငယ်အဖွဲ့တစ်ခုကစီကားတဲ့နေရာတွေမှာအစားအစာစင်တွေထားပေးနေပါတယ် Britain Youth Volunteers FYV အဖွဲ့ကမြို့တွေကိုစစ်ဆောင်တွေပြန်ဝင်လာပြီးနောက်ပိုင်းဩဂုတ်လ23ရက်မှာမုတ်အေးနဲ့ရေသန့်တွေပါတဲ့အစားအစာစင်တွေကိုလူစီကားတဲ့နေရာတွေမှာထားခဲ့တာပါ FYV အဖွဲ့ကိုစံစီစားလာလှူတဲ့အပေါ်မှာမုတ်စင်တွေအတွက်20ခိုင်နှုန်းခွဲစီစဉ်ထားတာဖြစ်ပြီးနေ့စဉ်မနေ့တိုင်းတစ်ခါစီသွားဖြည့်ရတယ်လို့ပြောပါတယ်အခမဲ့ယူနိုင်တဲ့အစားအစာစင်တွေကိုစေယုံကြီးရက်ွက်စနစ်လမ်းမကြီးပေပါရမီလမ်းထိပ်နဲ့ရက်ွက်30တို့မှထားတာဖြစ်ပါတယ် FYV ဟာဒီကနေ့မှလည်းလိုအပ်နေတဲ့အင်အားစု900အတွက်စံစီစားကျပ်ဥတို့ကိုရက်ွက်စနစ်ကကမိန်းကျောင်းမှလူဒန်းပေးနေပါတယ်အဖွဲ့ကို2021ခုနှစ်ဩဂုတ်လကိုဗစ်ကာလမှာစိတ်တူကိုတူလူငယ်တွေနဲ့စတင်ဖွဲ့စည်းပြီးစေတနာဝန်ထမ်းအလုပ်တွေလုပ်ခဲ့ကြတာဖြစ်ပါတယ်ရှင်ဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချူချူဆန်ပါကျေးဇူးတင်ပါတယ်ရှင်